Hello မင်္ဂလာပါခုတော့ကျွန်မ live ခုမှစလုပ်ကြည့်တာဆိုတော့ Okay မင်္ဂလာပါအခုအစီအစဉ်အားကြတော့ Ask Me Anything ဆိုတဲ့အစီအစဉ်မှာခုပထမဆုံး live ကိုလုပ်ကြည့်တာကျွန်မလည်းတခါမှ live ကို Facebook မှာမလုပ်ဘူးအခုပထမဆုံးလုပ်တာဆိုတော့မှားရင်းပါလို့ရှင်လဲအားလုံးကြိုပြီးတော့တောင်းပန်ထားခြင်းတယ် Okay ဟိုနေ့တည်းကကျွန်မကြီးညာထားတယ်ကျွန်မကိုဒီ real estate investment နဲ့ပတ်သက်ပြီးတော့မေးစရာရှိတာတွေကိုတခါတည်းဟို question လေးတွေရေးထားပေးပါဆိုတာအခုအဲ့ဒီ question တွေထဲမှာပါတဲ့အရာတွေကိုအရင်ဖြေသွားမယ်တကယ်လို့ခုကြားတော့မှဒီ program ကို join နေဆိုလို့ရှိရင်ဒီ live ကိုကြည့်တယ်ဆိုလို့ရှိရင်ကို့မှာမေးခွန်းတွေရှိတယ်ဆိုလဲရေးခဲ့ပေါ့နော်ဒါဆိုကျွန်မဒီကနေဒီအရင်ဖြေပေးတဲ့မေးခွန်းတွေပြီးသွားလို့ရှိရင်အဲ့မေးခွန်းတွေကိုဆက်ဖြေပေးမယ်ဆိုတော့ပထမဆုံးအနေနဲ့အလုံးကိုမင်္ဂလာပါလို့နှုတ်ဆက်တယ်ပြီးရင်အခုဒီ live မှာမေးခွန်းတွေမှာကျွန်မ categories 3ခုခွဲထားတယ်ပထမဆုံးတစ်ခုကကြတော့ဒီ test နဲ့ပတ်သက်တာပေါ့နော် US မှာအခွန်ဆောင်တဲ့အကြောင်းနဲ့ပတ်သက်တဲ့ဟာနောက်မေးခွန်းတစ်ခုကကြတော့ဒီ real estate နဲ့ပတ်သက်တဲ့မေးခွန်းတွေနောက် category တစ်ခုကကြတော့investment ပေါ့နော် retirement investment နဲ့ပတ်သက်တဲ့မေးခွန်းတွေပါအဲ့တော့ပထမဆုံးဒီအဲ့ဒါတွေအရင်မလာခင်နောက်ထပ်category တစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ကျမကို single လား double လားဆိုပြီးမေးထားတာအခုကျမဖြေလိုက်လို့ရှိရင်တော့ကြာတဝက်လောက်ကမကြည့်တော့ဘဲနေမှာဆိုလို့နောက်ဆုံးမှဖြေမယ်နော်အဲ့တော့အခုပထမဆုံးဒီအခွန်ဆောင်တာနဲ့ပတ်သက်ပြီးတော့ဖြေပေးမယ်test claim လုပ်တာနဲ့ပတ်သက်ပြီးတော့အခြေခံဘာတွေသိဖို့လိုအပ်လဲတဲ့ဆိုတော့အဲ့ဒီမှာဆိုရင်အခွန်ဆောင်မယ်ပေါ့နော် US မှာနေလို့ရှိရင်တော့အခွန်ဆောင်တာအရင်အရေးကြီးတယ်မရှိမဖြစ်အခြေခံအကြောင်းအရာတွေကိုလည်းသိထားသင့်တယ်အခွန်ဆောင်တဲ့အခါမှာပထမဆုံးကိုယ့်ရဲ့ဘယ်လိုပြောမလဲ status ပေါ့နော် tax filing လုပ်တဲ့ status ကလည်းအရေးကြီးတယ်ကိုကတယောက်တည်းသမားလား single လား married အနေနဲ့အခွန်ဆောင်မှာလားနောက်ပြီးတော့ married ကိုမှfiling jointly လားဒါမှမဟုတ်ရင် filing separately လားလက်ထပ်ထားပြီးမယ်အခွန်လည်းခွဲပြီးဆောင်လို့ရတယ်နောက်တစ်ခုကတော့ head of householder ဆိုပြီးတော့ကိုယ့်ရဲ့ဒီ tax filing status ပေါ်ကိုမူတည်ပြီးတော့အခွန်ပေးရတယ်ပေါ့အဲ့တော့ကိုကတယောက်တည်းသမားဆိုရင်အခွန်ပိုဆောင်ရတယ်ကိုကမိသားစုနဲ့ကလေးတွေရှိတယ်ဆိုရင် tax credit တွေပြန်ရတဲ့အတွက်အခွန်ပေးရတာနည်းနည်းနည်းတယ်ကိုက household head of household ဆိုလို့ရှိရင်လည်းကိုယ်မိခိုးတဲ့မိဘတွေဘာတွေရှိတယ်ဆိုရင်လည်းဒီမှာပို့ပြီးတော့အခွန်ပေးရတာပို့ပြီးနည်းမယ်ပေါ့နော်အဲ့တော့ကိုကdependency ရှိတယ်မရှိဘူးပေါ်မူတည်ပြီးတော့အခွန်ဆောင်တာအနည်းများပေါ်မူတည်တယ်နောက်တစ်ခုက job status ကိုကဒီနိုင်ငံမှာ employee လား employee ဆိုလို့ရှိရင် W2 နဲ့ပေါ့နော်အခွန်ဆောင်ရတယ်ဒါမှမဟုတ်ရင်ကိုက employer လား employer ဆိုတာကကိုကလုပ်ငန်းရှင်ဖြစ်တယ်ဆိုရင်ဒီအခွန်ကိုယ့်ရဲ့ဘယ်လိုပြောမလဲအခွန်ပေးရတဲ့နှုန်းကလည်းမတူဘူးပေါ့နော်ကိုက employee ဆိုရင်နောက်တစ်ခုကကိုယ့်ကိုအလုပ်ရှင်ကပေးတဲ့ဝင်ငွေကိုအပြည့်အဝအခွန်ဆောင်ရတယ် W2 နဲ့ဝင်ငွေရပြီးတော့ကဲလို့ကိုက employer ဆိုလို့ရှိရင်တော့ဒါမှမဟုတ် business owner ပြီး self employed သမားတွေဆိုရင်တော့ကိုဝင်ငွေဘယ်လောက်ရလဲဆိုတော့ကိုကဟို disclose လုပ်ရတာပေါ့သူတို့ရှင်းပြပေးရတယ်ပြပေးရတယ်အဲ့တော့အခွန်ဆောင်တာကလည်းအဲ့ဒါပုံမူတည်ပြီးတော့ခွဲပြားခြားနားမယ်နောက်ပြီးတော့ဒီနိုင်ငံမှာကအခွန်ပေးရတာတတ်တာခြင်းလို့ရှိရင် invest လုပ်တဲ့နေရာမှာ wise ဖြစ်ဖို့လိုအပ်တယ်အဲ့တော့ကိုကဘယ်လို investment မျိုးကိုရွေးလို့မလဲဘယ်လိုနောက်ပြီးအိမ်ပိုင်နေပေါ့နော်အိမ်ဝယ်ထားတဲ့အိမ်ပိုင်နေဆိုရင်ပေးရတဲ့အတိုးတွေက tax deductible မှာပြင်ရတဲ့အတွက်သိပြီးတော့ဟိုမရှိဘူးပေါ့အခွန်ပေးရတာတတ်တာတယ်နောက်ပြီးကိုက rental properties တွေပိုင်နေပိုင်ဆိုင်မှုတွေများတယ်ဆိုလို့ရှိရင်လည်းအဲ့ဒီမှာတစင်tax deductible တွေကိုရနိုင်တယ်ဆိုတော့ကျမကဟိုအခွန်ဆောင်ပေးတဲ့လူ professional တော့မဟုတ်ဘူးဒါပေမဲ့ကိုနားလည်ထားတဲ့နေရာနေမှာအားလုံးပြန်ပြီးတော့တိတလောက်ပြောပြတာအခွန်နဲ့ပတ်သက်ပြီးလေ့လာမယ်ဆိုရင်အရန်ကိုကျေပြန့်ပါတယ်အဲ့တော့နောက်နေ့ကြားလို့ရှိရင်တော့ကျမဗီဒီယိုတစ်ခုလုပ်ဖို့အစီအစဉ်ရှိတယ်အခွန်ဆောင်တာကိုတဆင့်ချင်းစီလုပ်ပြသွားမယ်အခြေခံပေါ့နော်ဒီရိုးတနဲ့အခွန်ဆောင်တဲ့သူတွေကိုအဲ့ဒါကြောင့်မလို့ကျမရဲ့ YouTube channel နဲ့ Facebook page ကို follow and like လုပ်ထားပြီးတော့အဲ့ဒါကိုတစ်ချက်စောင့်ကြည့်ပါအဲ့ဗီဒီယိုကြရင်ဒီထက်အရှင်းပြန်ရှင်းပြမယ်ဆိုတော့ဒါကတော့အခွန်ဆောင်တာနဲ့ပတ်သက်ပြီးတော့အခြေခံလေးတွေပေါ့နော်နောက်မေးခွန်းတစ်ခုကဘာလဲဆိုတော့တယောက်ကမေးထားတယ်လင်မယားနှစ်ယောက်ပေါင်းပြီးတော့တဲ့တစ်နှစ်ကိုဝင်ငွေဒေါ်လာ3သိန်းကျော်ရတယ်ဆိုတော့
အဲ့ဒါဆိုရင်ကလေးက3ယောက်ရှိတယ်ဒါပေမဲ့တစ်နှစ်မှာအခွန်ကိုဒေါ်လာ3000ကျော်ပြန်ပြီးတော့ကိုကထပ်အပို့ပေးရတယ်ပေါ့နော် tax claim တဲ့အခါမှာအဲ့လိုမျိုးမပေးရအောင်လို့တဲ့ဘယ်လိုမျိုးအကြံပေးပါတဲ့ပြီးတော့ကလေးတွေကိုဘယ်လိုမျိုးခွဲပြီးတော့အဲ့claim လုပ်တဲ့တွေကိုထည့်မလဲဆိုတာကိုလည်းအကြံပေးပါလို့ပြောထားတယ်ဆိုတော့အရှိမပြောခဲ့တဲ့အတိုင်းပဲအခွန်ဆောင်တဲ့အခါမှာကိုယ့်ရဲ့အလုပ်အနေအထားအလုပ်အခြေအနေပေါ့နော်ပြီးရင် tax filing အခြေအနေပေါ်မူတည်ပြီးကိုကပေးရတယ်နောက်တစ်ခုကကိုက self employed သမားတွေဆိုလို့ရှိရင်အလုပ်ကိုရတဲ့နေရာမှာသူတို့ကကြိုပြီးဖြတ်ထားတာမဟုတ်ဘူးသူက quarterly ကို voluntary အနေနဲ့ဆောင်ရတာမျိုးရှိတယ်အဲ့တော့ကိုကအဲ့လိုမျိုးဆောင်ထားတဲ့နေရာမှာနဲလို့ရှိရင်လည်းနှစ်ကုန်တဲ့အခါမှာပို့ပြီးတော့အခွန်ပြန်ပေးရတာပေါ့နော်tax ကို return ပြန်ရတယ်ဆိုတဲ့သဘောကိုပေးထားတဲ့နေရာနေမှာကိုရနိုင်တဲ့ credit တွေ deductible တွေကိုသူတို့ကအကုန်နှုတ်ပြီးတော့ကျန်တဲ့ဟာတွေကိုပဲကိုကပြန်ရတာပေါ့နော်အဲ့ဒါကြောင့်မလို့ကိုကအခွန်ဆောင်တဲ့အခါမှာငွေဘယ်လောက်ပြန်ရလဲဆိုတာပေါ့မမူတည်ဘူးကိုရဲ့ဒီ job status နဲ့ tax filing status ပေါ်မူတည်ပြီးတော့အခွန်ဘယ်လောက်ပေးရလဲဆိုတာရှိတယ်အဲ့တော့အကောင်းဆုံးကတော့ကိုရဲ့ဘယ်လိုပြောမလဲtax filing လုပ်ပေးတဲ့လူကိုတိုင်ပင်ကြည့်ပါဘယ်လိုမျိုးလုပ်လို့ရှိရင်ကိုမိသားစုအနေနဲ့ပို့ပြီးတော့အကျိုးရှိမလဲပေါ့နောက်ပြီးတော့ investment လုပ်ရမယ်investment လုပ်တဲ့အခါမှာလည်းဘယ်လို investment မျိုးကကိုယ့်အတွက် benefit ရှိလဲဆိုတာမျိုးကိုကြိုပြီးစဉ်းစားပါအဲ့ဒါကြောင့်မလို့ဒီနိုင်ငံမှာဆိုလို့ရှိရင်အကောင်းဆုံးကတော့ real estate မှာ invest လုပ်တာဒီ tax ကိုအများကြီးဘယ်လိုဖြစ်မလဲsaving အတွက်အကျိုးကျေးဇူးတွေရှိနိုင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီ real estate မှာinvest လုပ်အဲ့လိုလုပ်တဲ့ခါကျရင်လည်းဘယ်လို strategy တွေသုံးပြီးလုပ်ရမလဲဆိုတာကိုကျွမ်းကျင်တဲ့သူတွေနဲ့တိုင်ပင်အဲ့လိုမျိုးနဲ့ပတ်သက်ပြီးတော့ YouTube တို့ဘာလို့မှလည်းinformation တွေအများကြီးပေးထားတယ်ကျမလည်းကျမရဲ့ channel ကနေမှတက်နိုင်သလားဒီဟာနဲ့ပတ်သက်ပြီးတော့ education တွေကိုပေးနေတယ်အဲ့ဒါတော့ကျမဒီပြောနိုင်သလောက်ပေါ့နော်နောက်တစ်ခုကကြတော့ rental property နဲ့ပတ်သက်တဲ့မိကွန်းမှာသူက out of state မှာတဲ့ property investment လုပ်မယ်ဆိုရင်ဘယ် state တွေက ROI ဆိုတာ return on investment နောက်ပြီးတော့